အတေသူတို့နဲ့ပေါင်းတို့ခင်ဗျာသစ္စပညာရှင်ကနေကဒီအာယတ်ကအောက်မှာဇကလုံးတစ်လုံးနဲ့ပတ်သက်ပြီးရှင်းတယ်အဲ့ဒီဇကလုံးကပါလဲဖတ်တဟတ်ဆဆုဖတ်တဟတ်ဆဆုအဲ့ဒါနဲ့တူတဲ့နောက်ထပ်ဇကလုံးတစ်ခုရှိတယ်ဝါလာတဂျက်ဆဆုကုရ်အန်မှာဒီဇကလုံးနှစ်ခုလုံးကိုအလ္လာဟ်ရှင်ကုရ်အန်မှာသုံးနှုန်းထားနော်တဟတ်ဆုဆိုတာရှိတယ်တဂျက်ဆုဆိုတာရှိတယ်နော်ဒီနေရာမှာတမန်တော်ယာကုပ်အလိုက်ဆမ်ကမိမိသားတွေကိုအမိန့်ပေးတယ်တဟတ်ဆုတော်လို့တနည်းအားဖြင့်သွားပြီးတော့စုံစမ်းကိုယ်နဲ့ငယ်နောက်တနည်းအားမှာအလ္လာဟ်အမိရှိတာတယ်ဝါလာတဂျက်ဆဆုတဂျက်ဆုမလို့ရဒီတော့တဟတ်ဆုဆိုတာဘာကိုပြောတာလဲတဂျက်ဆုဆိုတာဘာကိုပြောတာလဲတဟတ်ဆုဆိုတာကနော်အတိတ်တစ်ခုရဖို့အတွက်နော်ကိုယ့်အတွက်အကျိုးရှိမဲ့ကိစ္စတစ်ခုနောက်မဆိုရင်လည်းသူများအတွက်အကျိုးရှိမဲ့ကိစ္စတစ်ခုနော်အဲ့ဒီကိစ္စတစ်ခုအတွက်တွားရောက်ပြီးတော့လ ీల စုံစမ်းခြင်းကိုအဲ့ဒါတဟတ်ဆုလို့ခေါ်တယ်ဒါကိုကုရ်အန်ကခွင့်ပြုထားတယ်နော်နောက်တစ်ခုကပါလေတဂျဆုစ်လို့ခေါ်တယ်တဂျဆုစ်နဲ့ပတ်သက်ပြီးကုရ်အန်မှာအမိန့်ရှိထားတယ်ဝါလာတဂျဆဆုအဲ့ဒါမလို့ရအောင်အဲ့ဒါလှုပ်ချင်းကိုအလရှင်တားထားတဂျဆုစ်ဆိုတာပါလေတဂျဆုစ်ဆိုတာကကို့အတွက်လည်းအကျိုးမရှိဘူးသူများအတွက်လည်းအကျိုးမရှိတဲ့ကိစ္စကိုစုံစမ်းတာဆက်စုတာအဲ့ဒါကိုတဂျဆုစ်လို့ခေါ်တယ်လေးစားအတက်သူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့အဲ့ဒီနှစ်ခုကိုကျွန်တော်တို့ကွဲကွဲပြားပြားသိဖို့လို့တဟဆုစ်နဲ့တဂျဆုစ်နော်တခုကကို့အတွက်အကျိုးရှိရင်ရှိနော်နှုတ်ဆိုရင်သူများအတွက်အကျိုးရှိရင်ရှိနော်အဲ့ဒီအကျိုးငါစုံစမ်းပေးခြင်းအဲ့ဒါကိုရှရီအတ်ကပိုင်နေခွင့်ပြုထားနော်ဥမာအဖြစ်ကိုလူတစ်ယောက်နဲ့စီးပွားလုပ်နော်အပီးယူလုပ်နှုတ်ဆိုရင်အဲ့ဒီလူနဲ့ခရီးထွက်နော်အဲ့ဒီအတွက်အဲ့ဒီလူရဲ့နော်ဇယိုက်တွေအဲ့ဒီလူရဲ့နော်ကြံတဲ့နောက်ွယ်ကကဏ္ဍတွေနဲ့ပတ်သက်ပြီးတော့စုံစမ်းတယ်နော်စုံစမ်းရတဲ့ရည်ရွယ်ချက်ကလည်းပါလေငါဒီလူနဲ့အပီးယူလုပ်တယ်မလုပ်တဲ့နော်ငါဒီယူနဲ့ဒီလူနဲ့စီးပွားဖက်ဆက်လုပ်တဲ့မလုပ်တဲ့ငါဒီလူနဲ့အတူခရီးသွားတဲ့မသွားတဲ့အဲနှုံးမဆိုရင်လည်းပဲနော်ဒီလိုကိစ္စကြောင့်လူတစ်ယောက်နဲ့ပတ်သက်ပြီးသူ့ကိုကိုယ့်ဘက်ကနေပြီးတော့နော်ဟိုဆွေမျိုးတော်ဆက်ဖို့ရှိတယ်တားပေးဖို့ရှိတယ်သမီးပေးဖို့ရှိတယ်နော်ဒီလိုကိစ္စမျိုးအတွက်စုံစမ်းတယ်အဲ့ဒီလိုစုံစမ်းခြင်းခွင့်ပြုတယ်ပိုင်းတယ်ဘာကြောင့်လဲဒါကိုယ့်အကျိုးရှိတယ်နော်ဒါအကျိုးကိုယ့်ရဲ့နော်လိုအပ်ချက်တစ်ခုကြောင့်စုံစမ်းတာနော်အဲ့ဒါကိုရှရီအတ်ကခွင့်ပြုထားနောက်တစ်မျိုးကြတော့တဂျဆုစ်လို့ခေါ်တယ်အဲ့ဒါဘာလဲဆိုရင်ကို့အတွက်လည်းအကျိုးမရှိဘူးသူများအတွက်လည်းအကျိုးမရှိဘူးနော်လူတစ်ယောက်ကိုတွေ့ပြီးဆိုတာနဲ့နော်အဲ့ဒီလူရဲ့နောက်ွယ်မှာဘာမကောင်းကြောင်းနေရှိလဲသူအရင်တော့ကဘာတွေလုပ်ထားလဲနော်သူ့ရဲ့နော်အနောက်မှာဘလူးဇလန်းနေရှိလဲနော်အဲ့ဒါသိရလို့လည်းကို့အတွက်ဘာမှအကျိုးမရှိနော်မသိရလို့လည်းပဲကို့အတွက်ဘာမှအကျိုးမရှိနော်အဲ့ဒါကိုပါစုံစမ်းပြီးတော့အဲ့ဒါကိုမရရအောင်လိုက်စူးစမ်းနေတာအဲ့ဒါကိုရှရီအတ်ကခွင့်မပြုတော့အဲ့ဒါမပိုင်လေးစားအတဲသူတို့တဲ့အပေါင်းတို့ခင်ဗျာအဲ့ဒါကိုသိကျင်စရာလေမလိုအပ်ဘူးနော်ဒီနေ့ကျွန်တော်တို့တော်တော်များများစီမှာကဒီယောဂါရှိတယ်နော်သူများအကြောင်းဆိုရင်အရန်သိကျင်နော်သူများအကြောင်းပဲစိတ်ဝင်စားနော်ကို့အတွက်အကျိုးရှိသည်ဖြစ်စေမရှိသည်ဖြစ်စေနော်သူများအကြောင်းတစ်ခုသိရပြီဆိုရင်နော်တော်တော်ကြီးကိုမှကြည်နူးကြအော်ဟာသူသူအကြောင်းငါကွာတော်တော်လေးကမှသိကျင်နေတဲ့ဒီအကြောင်းသိသွားနော်နံပါတ်1သိပြီဆိုတဲ့ကူကနော်လူတယောက်ကအကြောင်းအရာတစ်ခုသိသွားတဲ့ဆိုရင်အဲ့ဒါကိုရင်းငုံနှုတ်ပိတ်နေဖို့အင်မတန်ကက်ခဲ့နော်ဘူးတရားကိုပိတ်ရင်ပိတ်လို့ရကိုယ်ပါစပ်ပေါက်ကိုပိတ်လို့မရပြန်ပြုံးမိမှာပဲနော်နောက်တနေရာရောက်ပြီးဟာသူနဲ့ပတ်သက်ပြီးကြားပြီးလားသူ့ကိုကြည့်မထင်ရဘူးသူ့ကိုကြည့်တကယ်လူကောင်းလို့ထင်အနောက်မှာဓာရီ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 ရှိတယ်တန်းစီပြီးတော့နော်ပြန်ပြောကျင်တဲ့စိတ်ကကို့မှာတပွားပွားပေါ်နေတယ်ပြောလိုက်ရမှစိတ်အေးသွားပြောလိုက်ရမှစိတ်ချမ်းသာသွားတယ်ဒီတော့အစိုးရကမတီးခင်ရင်ကောင်းတာအခုတီးတော့သူများကိုသွားပြီးတုံးပြီပြောပြီးတော့အဲ့ဒီမှာဂုဏလေးဖြတ်သွားပြီလေးစားအတက်သူတော်သင်အပေါင်းတို့ခင်ဗျနော်တခါတခါဒီလိုလေးရှိဥမာအဖြစ်လူတစ်ယောက်လွန်ခဲ့တဲ့10နှစ်အရင်ကအဲ့ဒီလူကိုကိုကတွေးလိုက်တယ်သူအရက်တောင်းနေတာတွေးလိုက်နော်အခုတွေးတာမဟုတ်လွန်ခဲ့တဲ့10နှစ်အရင်ကနော်အဲ့ဒါကိုကိုကတတ်တလုံးလိုက်ပြောတယ်နော်အဲ့ဒီလူအကြောင်းစကားဝိုင်းမှာစုံပြီးဆိုတာနဲ့ငါသူ့ကိုလေအရက်ပလင်းကင်ပြီးတော့တွေးခဲ့တာဘယ်တော့ကလွန်ခဲ့တဲ့10နှစ်အရင်ကနော်အနှစ်20နေတော့လေသူပြောသေးတယ်ငါသူ့ကိုလေအရက်ပလင်းကင်ရင်ငါမျက်စိနဲ့ငါမြင်ခဲ့တာနော်အဲအနှစ်30နေတော့လေပြောသေးတယ်အနည်း40နေတော့လေပြောသေးတယ်နောက်ဆုံးသူလဲဥသွားပြီကိုလဲဥသွားပြီအဲ့အချိန်လဲပြောသေးတယ်ဒီကောင်အခုမှသူတော်ကြီးကောင်းရောင်းဆောင်နေတာအရင်တော့ကသူအရက်တောက်ခဲ့နော်အမှန်တကယ်ဟူပေးကြတာကတစ်ချိန်တုန်းကတော့မှားရင်မှားခဲ့မှာပေါ့အဲဒုပိမဲ့သူကတောက်ပါလို့ပြီးတော့အခုအလန်းနဲ့နှီးဆက်သွားပြီဒီပြောနေတဲ့သူတက်အများကြီးအဆင်မြင့်သွားပြီဟိုလူပြောရင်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 နဲ့သူအဆင်သူဘယ်ရောက်နေလဲသူမသိ
तू प्यो नहीं रे तू तू वीवा नहीं रे तू तू अयत ताऊ पारे लो नो अपोंछा नहीं रे तू का तू ठा म्याजी अल्लाह ये टानो पामा नीजा तो आगे नो अल्लाह तहरी अयत तमाए ताऊ बागो लक्या लाई भी नो अयत तमागो तू ठा पोवीरो इबादत तीलो नाइने अखुई पीलाई भी नसीब पीलाई नो बीजा तू याले में याद यू तू भी मेले वे तू तथा लो प्योलू मसौना लीजा ते तुरो दे पौनो खिम्या अरा गो तजस्सुस लुको नो कुरान का अरा ने पत्तबी टाटा मलोया नो दादी को अटवले अचू मशीबु तुम्या अटवल लेवे अचू मशीब नो ए अरिलु अचाउ कु चाया में कु गो ला प्यो में सोई लेवे ना मठाउ ने ना ठाउ नी बीदी सोई नो कु सेक कु नौक को लों औ ठेंबु इमेडन कके ကိုကနေနောက်တစ်ယောက်ကိုပြောမိမယ်နော်နောက်ပြီးရင်နောက်တစ်ယောက်ကိုပြောမိမယ်နောက်တစ်ယောက်နေနောက်တစ်ယောက်နောက်တစ်ယောက်နေနောက်တစ်ယောက်ဒေဇာအတေသူတော်သင်အပေါင်းတို့ခင်ဗျာလူတိုင်းလူတိုင်းလူဆိုတာကအင်ဆာန်အင်ဆာန်လို့လူကိုကုရ်အန်မှာအလ္လာဟ်သုံးထားအင်ဆာန်ရဲ့အတိတ်တွေကပါလေနစ်ယန်ကနေလာတဲ့အင်ဆာန်ဆိုတာကနော်အမိအမားနဲ့မကင်းတဲ့တတော်ရီလူရဲ့အတိတ်ပေကိုကလူကို definition ပြင်မယ်ဆိုလို့ရှင်လူရဲ့အတိတ်ပေကိုကအမိအမားနဲ့မကင်းတဲ့တတော်ရီနော်လူတွေမှာအမိအမားနဲ့နဗီတွေကလွယ်ပြီးတော့ကျန်တဲ့သူမကင်းပါဘူးနော်လူတယောက်ကဒီလိုကြွေးကြော်လို့လည်းမရဘူးတာမန်လူတွေလူတယောက်ကငါမှဘေတော့မှငါအမားရှိတဲ့သူမဟုတ်ဘူးငါဘေတော့မှအမားလို့ဖူးတဲ့သူမဟုတ်ကြွေးကြော်လို့မရအောင်အဲ့ဒါအင်မတန်ကုနာရှိဘာကြောင့်လဲအဲ့ဒီလိုကြွေးကြော်ခြင်းဒီသူ့ကိုယ်သူနဗီလို့ကြွေးကြော်တယ်လို့ဖြစ်သွားပြီဘာကြောင့်လဲအလ္လာဟ်ရှင်မြတ်ကနဗီကိုပဲမာဆူမ်လုပ်ထားနဗီပဲမာဆူမ်နဗီမှာပဲအပြစ်မဲ့နဗီကလွေးပြီးတော့ကျန်တဲ့သူဘလို့လူပဲဖြစ်ပါစေနော်ဘလို့ပုပ်ကိုပဲဖြစ်ပါစေအမားနဲ့မကင်းဘူးလိဇာအတဲသူတော်သင်အပေါင်းတို့ခင်ဗျာဒီတော့ကိုရနဲ့မှာအလ္လာဟ်အမိရှိတာတယ်နော်အကောင်းဆုံးလူသားကဘာလို့လဲအဒီစ်မှာတမန်တော်အမိရှိတာအကောင်းဆုံးလူသားဘာလို့လဲနော်သူကုနာလုပ်ပြီးတောက်ပါလုပ်တယ်သူအဲ့ဒါအကောင်းဆုံးလူသားလိဇာအတဲသူတော်သင်အပေါင်းတို့ခင်ဗျာလူတယောက်တိုင်းတယောက်တိုင်းမှာအမားတွေကိုစီကိုစီနော်အရင်တုန်းကဖြစ်ခဲ့တဲ့အမားရှိမယ်ဘဝမှာနော်လှုပ်ဖူးခဲ့တဲ့အမားရှိမယ်လူတိုင်းမကင်ဘူးလူတိုင်းမကင်ဘူးဘလောက်ပဲအဝေးအစားဖြူဖြူစီစဉ်ဝတ်တာဝတ်တာနော်ဘလောက်ပဲသူအင်မတန်မှကြီးမားတဲ့ဂုံတိတ်ခါကိုပိုင်ဆိုင်တာပိုင်ဆိုင်တာအနောက်သူ့ရဲ့နော်နောက်ွယ်မှာအမားဆိုတာကအနည်းနဲ့အများရှိကိုရှိကြမှာပဲကိုကသူ့ရဲ့အမားကိုတိတ်တိတ်ချင်ရအောင်ကိုကိုယ်တိုင်ကိုအနောက်မှာအမားမရှိခဲ့လို့လားလေးစားအတေသူတို့တဲ့အပေါင်းတို့ခင်ဗျာကို့နောက်မှာလဲအမားတွေတတိတန်းကြီးပဲကို့အမားတွေကိုနောက်တစ်ယောက်ကလိုက်ပြီးဖွင့်ဟနေတယ်ဆိုရင်ရောကိုကြိုက်မလားကိုမကြိုက်ဘူးကိုမကြိုက်ဘူးဆိုရင်ကိုလေးပဲသူများရဲ့အမားသူများရဲ့အာနယ်ချက်တွေကိုမဖွင့်ဟရလေးစားအတေသူတို့တဲ့အပေါင်းတို့ခင်ဗျာဒီတော့ဘဝမှာဘေလူသားမှာအမားနဲ့မကင်းဘူးနော်အလတ်ရှင်မြတ်ကဒါကိုလူတိုင်းသဘောပေါက်အောင်ဥပမာပေးထားနော်ကျွန်တော်တို့တွေအခုထိုင်နေကြနော်ထိုင်နေကြတယ်အားလုံးတယောက်နဲ့တယောက်တွေ့နေကြတယ်တယောက်ကိုတယောက်ခင်ခင်မင်မင်နှုတ်ဆက်နေကြနော်အဲ့ဒါဘာအတွက်ကြောင့်နော်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ရဲ့အပေါ်မှာနော်အင်မတန်မှကိုပဲနော်တန့်ရှင်းတဲ့အရေးပြားတစ်ထပ်ဖုံးထားလို့လိဇာအတဲသူတော်တဲ့အပေါင်းတို့ခင်ဗျာအကယ်၍ဒီထိုင်ဝိုင်းထဲမှာလူတယောက်ယောက်ကနော်သူဒီလိုအိတ်တစ်လုံးကင်ထားမယ်အဲ့ဒီအိတ်ကမစင်အိတ်ကြီးဖြစ်နေတယ်ဆိုလို့ရှင်အဲ့ဒီလူကိုကျွန်တော်တို့ဘာလို့နော်အားလုံးဝိုင်းမိုင်းမောင်းထုတ်မယ်မင်းတော်အကလမရှိဘူးမင်းယူနေတာလားမင်းတော်တော်ကမအုံတော့မရှိဘူးမင်းဘာဖြစ်လို့ဒီမစင်အိတ်ကြီးကိုဒီလူကြားတဲ့ဦးယူလာရတာလဲနော်မစင်အိတ်ဘသူကင်ထားလဲအဲ့ဒီလူအနာဘသူမှသွားမှာမဟုတ်ဘူးယွန်းစရာကြီးဆိုပြီးတော့တို့ပေမဲ့ကျွန်တော်တို့ပြန်စင်းသားကြည့်ကျွန်တော်တို့ခန္ဓာကိုယ်ကအပေါ်ရန်အရေးပြားပဲတန်လိဇာတဲ့သူတို့တဲ့အပေါင်းတို့ခင်ဗျာအဲ့ဒီအရေးပြားကိုခွဲလိုက်ကျွန်တော်တို့လူတယောက်တိုင်းတယောက်တိုင်းမှာနော်မစင်အိတ်ဆိုတာကပိုက်ထဲမှာရှိသားပဲနော်အားလုံးမှာအနေနဲ့အများမစင်နေပြည်နေတာပဲနော်ခန္ဓာကိုယ်ကိုခွဲလိုက်တွီးတွေအထဲထဲမှာဥပဒေကလီသားတွေကြားထဲမှာပူးမွားတွေတပုံကြီးရှိနေတာပဲနော်ခန္ဓာကိုယ်ရဲ့ဒီအရေးပြားကိုဖွင့်လိုက်တာနဲ့အတွင်းမှာနာပတ်ကြီးပဲအတွင်းမှာအားလုံးနာပတ်တည်ကြီးပဲဒီအရေးပြားကိုဖွင့်လိုက်တာနဲ့နော်ဒီအပေါ်ကအရေးပြားတစ်ထပ်အုပ်ထားတဲ့အတွက်တယောက်နဲ့တယောက်အခုမြင်ရတွေ့ရတဲ့အချိန်အစ်ဆက်ချိနေတယ်တယောက်နဲ့တယောက်မြင်ရတွေ့ရတဲ့အချိန်ကြိတ်ကောင်းနေတယ်ရှုလို့ကောင်းနေတယ်နော်တယောက်နဲ့တယောက်မယုံမရှာလက်ဆွဲနှုတ်ဆက်နိုင်နော်အကယ်၍ဒီအရေးပြားကြီးမရှိဘူးနော်အရေးပြားကြီးကလုံးဝအကြည်အောင်ကြီးဖြစ်နေတယ်တယောက်ကိုတယောက်မြင်နေရတယ်ဟာဒီကောင်ကိုမချမ်းပိုက်ထဲမှာမစင်နေရတပုံစားထားတဲ့အစားတောက်တရားလေးကြီးမှွားနေတာပဲအစာရင်ထဲမှာနော်ပူးကုန်တွေကလည်းတပုံကြီးနော်ကျင်ငယ်တွေကလည်းတပုံကြီးသွေးတွေကလည်းတပုံကြီးနော်ကြည့်ကြည့်ပြီးယွန်းလိုက်မယ်တယောက်နဲ့တယောက်အလတ်ရှင်အပေါ်ရန်အရေးပြားလေးဖုံးပေးထားနော်ဒီအပေါ်မှာတယောက်နဲ့တယောက်မယွန်းကြဘူး
တယောက်ကိုတယောက်အစ်ဇက်ပေးတယ်တယောက်ကိုတယောက်လေးစားတမှုရှိဒီအတိုင်းပဲကျွန်တော်တို့ရဲ့ဘဝဆိုတာလည်းဒီအတိုင်းပဲနော်နောက်ကြောင်ဆိုတာကိုကြည့်မယ်ဆိုရင်နော်လူတိုင်းလူတိုင်းမှာအနည်းနဲ့အများမစို့နော်အမှားရရင်တော့ရှိခဲ့ကြမှာပဲနော်ဒါကိုတတ်တက်လုံးအဲ့ဒီအမှားအတွက်နော်အဲ့ဒီလူအဆက်တပဲအကျိုးနဲ့ဖြစ်နေရမယ်ဆိုရင်တော့ဒါမဟုတ်ဘာကြောက်လဲအလတ်ကိုယ်တိုင်ကအလတ်မှန်တာမှားပြီးရင်အလတ်ခွင့်လို့နော်ကျွန်တော်တို့ဘာကြောက်ခွင့်မလို့နိုင်ရမှာလေလိစာအတေသူတော်တဲ့အပေါင်းတို့ခင်ဗျဒီတော့